အဓိကတော့ကျွန်တော်တို့ property link ပါဗောနော်ဟိုရောင်းချတဲ့ style ကသူများနဲ့မတူဘူးကျွန်တော်တို့ကဟိုပေါ့ storytelling style နဲ့ရောင်းတယ်အလူတွေရဲ့ရှင်ဘတ်တဲ့ထိအောင်လို့ကျွန်တော်တို့ကဒါပစ္စည်းတစ်ခုကိုကျွန်တော်တို့ကပို့ပေးတာဗောနော်အကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့တော့မြန်မာနိုင်ငံမှာရှိတဲ့ကျွန်တော်တို့ဒီအိမ်ချမ်းမြေကိုနှစ်သက်တဲ့သူတွေလူတိုင်းကတော့အိမ်ပိုင်ဆိုင်ညင်ကြတာကြီးပဲလေအဲ့လိုလူတွေအတွက်ကျွန်တော်တို့ကတော့အဓိကတော့ဗာလဲဆိုတော့ပိုင်ဆိုင်မှုခိုင်မာဖို့ကျွန်တော်တို့အတွက်နံပါတ်1အဲ့ဒီအတွက်ကျွန်တော်ယုံကြည်မှုရှိတဲ့ project တွေကိုပဲကျွန်တော်တို့ယူရောင်းတယ်အဲ့တော့ကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ဒီ customer တွေအတွက်ကျွန်တော်တို့ကလုံးဝဟိုခိုင်မာတဲ့ project တွေကိုပဲရောင်းမယ်ဆိုတဲ့ရည်ရွယ်ချက်ပဲရှိပါတယ်ရှေ့ဒီကန်ကြီးအစီအမံငိမ့်နဲ့ပတ်သက်လို့ပေါ့နော်ကျွန်တော်2022ခုနှစ်ကနေပြီးတော့ကျွန်တော်စပြီးတော့ launch လုပ်တယ်အဲဒီတုန်းကကျွန်တော်တို့ဒီပြပွဲနှစ်ရက်ကိုပေါ့ကျွန်တော်တို့အကွာပေါင်း160ကျော်အာကျွန်တော်တို့ဒီငွေအရဆိုရင်တော့ကျွန်တော်တို့ဟိုဒေါ်လာနဲ့ဆိုရင်တော့5 million ဘိုးလောက်ကျွန်တော်တို့ရောင်းခဲ့ရတယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်တို့ Lodi Hotel မှာတရက်ထဲကျင်းပတယ်ဒီမနက်ပိုင်းကိုကျွန်တော်တို့ရောင်းလာတာတော့အလုံးပေါင်းအကွာပေါင်း68ကွက်ကျော်အာတန်ဖိုးအရဆိုရင်တော့သိန်းပေါင်း5000ကျော်ကိုကျွန်တော်ရောင်းပြီးသွားပါပြီဟုတ်အဓိကတော့ကျွန်တော်တို့ property link ပါဗောနော်ဟိုရောင်းချတဲ့ style ကသူများနဲ့မတူဘူးကျွန်တော်တို့ကဟိုပေါ့ storytelling style နဲ့ရောင်းတယ်အလူတွေရဲ့ရှင်ဘတ်တဲ့ထိအောင်လို့ကျွန်တော်တို့ကဒါပစ္စည်းတစ်ခုကိုကျွန်တော်တို့ကပို့ပေးတာဗောနော်အဲ့လိုသူများနဲ့မတူတဲ့ creative idea တွေနဲ့ကျွန်တော်တို့ကလုပ်တယ်အပြီးသွားရင်ယုံကြည်မှုတစ်ခုကျွန်တော်တို့ကတိဆောက်ထားနိုင်တဲ့အတွက်ကျွန်တော်တို့ကဒါအခုဆိုရင်ဟိုပြပွဲတွေတော်တော်များများမှာကျွန်တော်တို့အယောင်အဆုံးလို့ပြောလို့ရတယ်ပေါ့နော်အဲပြီးသွားရင်ကျွန်တော်တို့နောက်ထပ်ပြီးခဲ့တဲ့နှစ်ပေါ့ပြီးခဲ့တဲ့နှစ်ကဆိုရင်လည်းကျွန်တော်တို့ကွန်ဒိုအခန်းပေါင်း80ကျော်ပေါ့ငွေမောင်းနဲ့ပြောမယ်ဆိုရင် US ဒေါ်လာတန်း20ဘူးလောက်ကိုကျွန်တော်တို့ရောင်းချပေးနိုင်ခဲ့တယ်အဲပြီးခဲ့တဲ့နှစ်ကဒီရွှေဒီရောင်းပွဲဆိုရင်လည်းခုနအရှိမပြောသွားသလိုပဲကျွန်တော်တို့ဒါတရက်ထဲနဲ့အဲနှစ်ရက်ပေါ့နှစ်ရက်ကိုကျွန်တော်တို့အဲ40ရာခိုင်နှုန်းလောက်ကျွန်တော်တို့ရောင်းချပေးနိုင်တယ်ဒါတွေကတော့ကျွန်တော်တို့ရဲ့အကောင်းဆုံး achievement နေပေါ့နော် Okay ပါကဲ30ရက်လောက်ပေါ့လို့ဦးဆန်းနိုင်ဦးဒါကျေးဇူးတော်ပါဖြစ်ပါလေဒီအခုကျွန်တော်တို့ရဲ့ဒီ property link ပေါ့เนาะကျွန်တော်တို့ဒီကျော်သာ home page ကျွန်တော်တို့ဒီလိုအောင်မြင်လာတယ်ဆိုတာလဲကျွန်တော်ရဲ့ director တွေရှိတာပေါ့เนาะအဲဒါကျွန်တော်တို့ partner တွေပေါင်းပြီးတော့idea တွေထုတ်တယ်ကျွန်တော်ရဲ့ team ကလည်းဒါကိုအဆင်ပြေဆုံးဖြစ်အောင်ကျွန်တော်တို့အကောင်းဆုံးဖြစ်အောင် idea တွေတူတူကျွန်တော်တို့ဟိုဆွေးနွေးကြတယ်ညှိနှိုင်းကြတယ်ပြီးတော့မှကျွန်တော်တို့ကဒီ product ကိုကျွန်တော်တို့ဘယ်လိုရောင်းမလဲဆိုပြီးကျွန်တော်တို့ကတေးချဆွေးနွေးပြီးတော့အချိန်တေးချယူပြီးမှဟိုလုပ်တဲ့ဟာဖြစ်တဲ့အတွက်ကျွန်တော်တို့လုပ်တဲ့ဟာတွေကတော့တသက်ရက်လေးနဲ့အကောင်းဆုံးဟို result လေးတွေရရှိပါတယ်ခင်ဗျာဟုတ်အနံ့ကျင်တဲ့သူတွေအတွက်ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ပေါ့နော်ဒီကျော်စွာ home page property link ကကျွန်တော်တို့အတူတူပါပဲအဲ့တော့ကျွန်တော်တို့စီမှာအပ်မယ်ဆိုရင်ကျွန်တော်တို့က one stop service အနေနဲ့ကျွန်တော်တို့ကလုပ်ပေးနိုင်တယ်ပြီးသွားရင်ကျွန်တော်တို့မှာခိုင်မာတဲ့ယုံကြည်မှုတစ်ခု customer နဲ့ကျွန်တော်တို့ကြားမှာတိဆောက်ထားနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟာဒီပစ္စည်းတစ်ခုကိုကျွန်တော်ရောင်းမယ်ဆိုရင်ကျွန်တော်ကိုယ်တိုင်သွားပြီးလေ့လာတယ်။တိတိချာချာကျွန်တော်တို့ဟိုစမ်းစစ်တယ်၊သုံးသပ်တယ်။ခိုင်မာမှုရှိလားမရှိဘူးလား။ဘာကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်အနေနဲ့ဝယ်မယ်ဆိုရင်ရောဒီမြေကွက်ဟာဒီဈေးနဲ့ဆိုတန်ရဲ့လားခိုင်မာမှုရှိရဲ့လားဝယ်သင့်ရဲ့လားဆိုတာကိုကျွန်တော်တို့ကတေချာသုံးသပ်ပြီးမှကျွန်တော်တို့ကဒီ project ကိုကျွန်တော်တို့ကရောင်းချပေးတာဖြစ်တဲ့အတွက်ကျွန်တော်တို့က developer အပေါ်မှာလည်းကျွန်တော်တို့ကအကောင်းဆုံးဝန်ဆောင်မှုပေးတယ်လို့ကျွန်တော်ရဲ့ customer တွေအပေါ်မှာလည်းကျွန်တော်ကအကောင်းဆုံးကျွန်တော်ဟိုပြင်ဆင်ပေးတာပေါ့ဗျာအဲ့ဒီအတွက်ကျွန်တော်ကဒီ developer နဲ့ customer ကြားမှာပေါင်းကူးတရားတစ်ခုလို့ဖြစ်နေတဲ့အတွက်ဒီကျွန်တော်လုပ်ငန်းအနှံ့ချင်တဲ့developer တွေအနေနဲ့ကလည်းယုံယုံကြည်ကြည်နဲ့အနှံ့လို့ရတယ်အဲပြီးသွားရင်ကျွန်တော်အနေနဲ့ကလည်းဟိုပေါ့ one stop service ခုနကပြောသလိုပဲအကုန်လုံးကျွန်တော်တို့ဘက်ကနေပြီးတော့အသေးစိတ်ဆောင်ရွက်ပေးတယ်ပေါ့နော်ဟိုဒီကြော်ညာစပြီးတော့လုပ်တဲ့နေရာကနေစပြီးဒီ project ကြီးတစ်ခုလုံးအတွက်လိုအပ်တဲ့ဈေးနှုန်းပိုင်းဈေးနှုန်းဘယ်လိုဖွင့်ပါလဲကျွန်တော်တို့ဒီ price strategy ပေါ့နော် pricing strategy ဘိုင်းရောကျွန်တော်တို့ဒီအပြင်အဆင်ဘိုင်းနေမှာရောကျွန်တော်တို့အဲ့ဒါကို counseling လုပ်ပေးတယ်သူတို့ကိုဆွေးနွေးပေးတယ်ပေါ့နော်ပြီးသွားရင်ရောင်းပြီးတော့ဥမာအရေးကြရောင်းတာဆိုရင်လည်းကျွန်တော်တို့ကဒီအကျွေးကောက်ပေးတဲ့စနစ်ပေါ့ monthly installment ငွေသွင်းတဲ့သူတွေကိုပတ်စံကောက်ပေးတဲ့အဆင့်ထိကိုကျွန်တော်တို့ကအဆင့်ဆင့်နောက်ဆုံး customer ဒီ developer ကဘက်ကနေပြီးဘာမှလှည့်ကြည့်စရာမလိုအောင်ကျွန်တော်တို့ဘက်ကပြည့်စုံအောင်ဆောင်ရွက်ပေးထားပါတယ်ဟိုတခြားဟိုလူတွေနဲ့မတူတာကတော့ကျွန်တော်တို့ကဒီဟို story line လေးနဲ့သွားတယ်ဟိုဓာတ်ပုံရိုက်ပြီးတော့မြေကွက်ကိုတင်တာမျိုးမဟုတ်ဘူးဒီမြေကွက်ကိုရွေးချယ်မယ်ဆိုရင်ဘာကြောင့်ရွေးချယ်တင်တယ်လဲဒီမြေကွက်ရဲ့အားနည်းချက်ကဘာလဲဒီမြေကွက်ရဲ့အားသာချက်ကဘာလဲပေါ့နော်ဒါတွေကိုကျွန်တော်အသေးစားဝေး question စိတ်ဖြာပြီးတော့မှကျွန်တော်ဒီ project တွေကိုတင်ပြီးတော့ရောင်းချလေးရှိတာဖြစ်တဲ့အတွက်ဒါလူစိတ်ဝင်စားမှုပိုရတယ်ပိုပြီးတော့လည်းယုံယုံကြည်ကြည်နဲ့လာပြီးဝင်ကြတာကိုကျွန်တော်အနေနဲ့မြင်တွေ့ရပါတယ်
ရောင်းအားအကောင်းဆုံးဆိုဟုတ်ကဲ့ရောင်းအားအကောင်းဆုံးလို့ပြောတဲ့ပုံမှာဘယ်လိုမြင်မိလဲဆိုတော့ကျွန်တော်ပြီးခဲ့တဲ့နှစ်ပေါ့ပြီးခဲ့တဲ့နှစ်ကဆိုရင်ကျွန်တော်တို့ကွန်ဒိုအခန်းပေါင်း80ကျော်ကျွန်တော်တို့ရောင်းချခဲ့တယ်ဒါကွန်ဒိုကြီးပဲပေါ့နော်တခြားဟာမပါသေးဘူးအဲ့ဒီမှာကိုကျွန်တော်တို့အာငွေမောင်းနဲ့တွက်မယ်ဆိုရင်ဒေါ်လာတန်း20ဘူးလောက်ရှိတယ်ကျွန်တော်တို့ရောင်းချပြီးခဲ့နိုင်ခဲ့တယ်အာပြီးသွားရင်ဒီရွှေဒီ project ဆိုရင်လည်းကျွန်တော်တို့ပြီးခဲ့တဲ့နှစ်ထဲမှာပေါ့နော်ဒီလို project ကိုရောင်းပေးတာဆိုရင်ကျွန်တော်တို့ project တစ်ခုလုံးရဲ့40ရာခိုင်နှုန်းလောက်ရှိတယ်အာငွေမောင်းအားဖြင့်ဆိုရင်တော့ကျွန်တော်တို့အာ US dollar 5 million ဘူးလောက်ရောင်းချနိုင်ခဲ့တဲ့ကျွန်တော်တို့ဒါရောင်းအကောင်းဆုံးပေါ့ကျွန်တော်တို့ရောင်းအကောင်းဆုံးပေါ့ဒါသူများနဲ့တော့ကျွန်တော်မရှင်းပါဘူးကျွန်တော်တို့ရောင်းအကောင်းဆုံးဆန့်ကျင်ပါဒါဟုတ်အာ property လင်းရအခုဆိုရင်တော့ကျွန်တော်တတန်းအဖြစ်3နှစ်နီးပါးရှိပြီပေါ့နော်ဒီ3နှစ်အတွင်းမှာကျွန်တော်တို့အာလုတ်ခဲ့တဲ့ project တွေလည်းအများကြီးပါအများကြီးလည်းကျွန်တော်တို့အောင်မြင်မှုရရှိခဲ့တဲ့ရရှိခဲ့တယ်ပေါ့နော်ဒါအကိုတို့အနေနဲ့လည်းညင်တွေ့ရမှာဖြစ်ပါတော့ဟုတ်ကဲ့ you agent နဲ့ gym agent နဲ့တစ်ထက်တည်းဖြစ်လာပြီ3နှစ်နောက်ပိုင်းအာမထင်ထားတော့အောင်အောင်မြင်ပါတယ်ကျွန်တော်တို့အချို့ project တွေဆိုကျွန်တော်တို့အာမရောင်းရတော့ဘူးထင်တယ်ကျွန်တော်တို့ထက်အများကြီး senior ကြတဲ့ company တွေရောင်းခဲ့တာပဲလေမရောင်းရဘူးအဲ့ project တွေဒါပေမဲ့ကျွန်တော်တို့ရောင်းတဲ့အချိန်မှာတကယ်ကိုထူးထူးခြားခြားပဲရောင်းထွက်ခဲ့တယ်ပေါ့ဗျာဟုတ်ကဲ့ပါခုနောက်ပိုင်း international အထိသွားဖို့အချိန်ကြီးတာရှိပါတယ်ကျွန်တော်တို့နောက်ပိုင်းဒီနိုင်ငံသားမှာနိုင်ငံသားကွန်ဒိုတွေအာရောင်းဖို့အာဒီမြန်မာပြည်မှာယူရောင်းဖို့အထိကိုကျွန်တော်တို့ပြင်ဆင်ထားပါတယ်ဟုတ်အခုကျွန်တော်တို့ကုမ္ပဏီတွေချိတ်ဆက်နေပါတယ်ချိတ်ဆက်ပြီးသွားရင်တော့ကျွန်တော်အနေနဲ့ချပြပြီးသွားမှာပါအဲ့ခါကျရင်လည်းကျွန်တော်တို့မြန်မာလူမျိုးတွေထိခိုက်နေနာမှုမရှိအောင်ကျွန်တော်တို့အနေနဲ့ဘက်ဘက်ကစဉ်းစားပြီးတော့လိုအပ်ချက်တွေပေါ့နော်သူတို့ရဲ့နိုင်ငံစီးပင်းအနေနဲ့ကျွန်တော်တို့ဝယ်လို့ရတဲ့ဟာတွေဒါတွေကိုကျွန်တော်တို့ပေါင်းစပ်ပြီးစဉ်းစားပြီးတော့မှကိုယ်နိုင်ငံလူတွေထိခိုက်နေနာမှုမရှိအောင်ကျွန်တော်တို့တရားပြင်ဆင်နေတာဖြစ်တဲ့အတွက်အချိန်လေးတော့နည်းနည်းယူပါပါကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့အဓိကကျွန်တော်တို့ဒါကိုလုပ်တယ်လုပ်တဲ့အချိန်မှာကျွန်တော်မြန်မာနိုင်ငံပေါ့တော့မြန်မာနိုင်ငံမှာရှိတဲ့ကျွန်တော်တို့ဒီအိမ်ချမ်းမြေကိုနှစ်သက်တဲ့သူတွေလူတိုင်းကတော့အိမ်ပိုင်ဆိုင်ညင်ကြတာကြီးပဲလေအဲ့လိုလူတွေအတွက်ကျွန်တော်တို့ကတော့အဓိကကတော့ဗာလဲဆိုတော့ပိုင်ဆိုင်မှုခိုင်မာဖို့ကျွန်တော်တို့ဒီ property ဝယ်တယ်ဆိုတာပိုင်ဆိုင်မှုခိုင်မာဖို့ကအရင်အရေးကြီးတယ်လေအဲ့တော့အဲ့ဒါကဟိုကျွန်တော်တို့အတွက်နံပါတ်1အဲ့ဒီအတွက်ကျွန်တော်ယုံကြည်မှုရှိတဲ့ project တွေကိုပဲကျွန်တော်တို့ယူရောင်းတယ်အဲယုံကြည်မှုမရှိဘူးမခိုင်မာတဲ့ project တွေဆိုရင်ကျွန်တော်တို့ကလုံးဝယူရောင်းပြီးမရှိဘူးအဲ့တော့ကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ဒီ customer တွေအတွက်ကျွန်တော်တို့ကလုံးဝဟိုခိုင်မာတဲ့ project တွေကိုပဲရောင်းမယ်ဆိုတဲ့ရည်ရွယ်ချက်ပဲရှိပါတယ်ဟုတ်ဒီကနေ့တခါလက်ဆောင်ပြီးတော့ပြောပြပါဦးကျွန်တော်တို့ရဲ့ဟုတ်ဒီကကျွန်တော်အမြဲတမ်းအားပေးနေတဲ့သူတွေအားလုံးကိုကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်ပါတယ်နောက်ထပ်လည်းကျွန်တော်တို့ဒီထက်ပိုမိုကောင်းမွန်တဲ့တင်ဆက်မှုတွေတင်ပြမှုတွေနဲ့ကျွန်တော်တို့ property link အနေနဲ့ကြော်သွားဟိန်းအနေနဲ့ရော property link အနေနဲ့ရောထပ်ပြီးတော့ကျွန်တော်တို့လာပါဦးမယ်အဲ့တော့ကျွန်တော်တို့စောင့်ပြီးအားပေးပါအဲ့တော့အင်ချမ်းမြေစိတ်ဝင်စားတဲ့သူတွေနေနဲ့လည်းကျွန်တော်တို့ကိုကြည့်ရှုလို့ရပါတယ်ကျွန်တော်တို့အနေနဲ့ဒါနောက်ပိုင်းကျရင် knowledge sharing လေးတွေလည်းကျွန်တော်တို့လုပ်ပေးမယ်နိုင်ငံခြား project လေးတွေလည်း project အကြောင်းလေးတွေလည်းကျွန်တော်တို့တင်ပြသွားဖို့အစီအစဉ်တွေရှိပါတယ်အဲ့တော့ကျွန်တော်တို့ကိုကြည့်ရှုအားပေးတဲ့သူအရောက်စီတိုင်းကိုကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်ပါတယ်